ဘတယောက်ရဲ့တောကကိုပုံဖော်ထားတာဘာသာပြန်နေဆိုပေမဲ့လေဘာသာပြန်နေတဲ့အချိန်အတွင်းမှာတော့အဲ့ဒီဇက်ကောင်တွေကိုရောက်နေရတာပေါ့နော်အဲ့ဒါမှလည်းအဲ့ဒီဇက်ကောင်ခံစားနေရတဲ့ခံစားချက်ကိုကျွန်တော်တို့ကဒီဘက်မှာစကားလုံးနဲ့ပြန်ပြီးတော့ပုံဖော်ရတာဖြစ်ဒီလောကမှာရက်တည်နေအောင်ခုနှစ်ရှိပြီဆိုတော့လင်းခန့်ရဲ့လို့အခိုင်အမာဖြစ်စေခဲ့တဲ့စာအုပ်မျိုးဆိုရင်ဘယ်လိုစာအုပ်မျိုးလို့ပြောလို့ရမလဲဆရာဂျေမွေးရှိမယ်နောက် forest camp ရှိမယ်နောက်ဇောရှိမယ် Hercule Poirot ရဲ့နိုင်မြစ်ပေါ်ကလူတတ်မှုလို့ပါလို့ရှိလိမ့်မယ်ဒီ Stephen King ရဲ့စာတွေကပေါ့နော်အရင်ကရှုပ်ထွေးနေတယ်ဆိုပြီးတော့လူပြောများကြတယ်အဲ့ဒီစာအုပ်တွေကိုဆရာမြန်မာမှုပြုရတဲ့အခါဆရာအတွက်အခက်အခဲဆုံး challenge ကဘာများဖြစ်မယ်လို့ထင်လဲဆရာဘာသာပြန်ရတာ Stephen King ရဲ့ဟာတွေကရှုပ်တယ်နဲ့နေဆိုတာကြတော့အကြောင်းအရာပေါ်မှာလည်းမူတည်မယ်ထင်တာပေါ့နော်ရှုပ်ထွေးနေတဲ့အကြောင်းအရာဆိုလို့ရှိရင်ကြတော့သူကဘာလို့ဆိုလို့ချင်တာလဲဆိုတဲ့ဟာကိုအရင်ဆုံးစဉ်းစားပြီးတော့မှဒီဟာနဲ့ဟိုကဘယ်လိုပြန်ပြီးတော့ output ထုတ်မလဲပေါ့နော်လက်ဝင်တာပေါ့နော်ဘက်ပေါင်းစုံကနေစဉ်းစားပေါ့နော်သူ့ရဲ့ဒီရှုပ်ထွေးတဲ့စာကြောင်းတစ်ကြောင်းကိုကျွန်တော်ဓာတ်ရိုက်ပြန်ချလိုက်အဲ့ဒီအချိန်မှာဒီလိုဆိုရင်နားလည်မလားပေါ့တခြားသူဒီအောင်ကဘယ်လိုပြန်ညှိမလဲပေါ့စကလုံးရဲ့အထားအသူတွေမူရင်းအတိတ်ပဲနဲ့မလွဲမအောင်သုံးရတဲ့ဖွင့်ရွက်ပုံတွေမျိုးပေါ့နော်တတ်နိုင်ဆုံးတော့နီးစပ်အောင်တော့ကြိုးစားရတာပေါ့ဘယ်လို challenge တွေရှိမလဲစာကြောင်းရဲ့ရှုပ်ထွေးနေမှုကတပိုင်းပြီးတော့ဇလန်းရဲ့လေးလံမှုကတပိုင်းဇောဆိုလို့ရှင်မိဘတယောက်ရဲ့တောကကိုပုံဖော်ထားတာဘာသာပြန်နေဆိုပေမဲ့လေဘာသာပြန်နေတဲ့အချိန်အတွင်းမှာတော့အဲ့ဒီဇက်ကောင်တွေကိုရောက်နေရတာပေါ့နော်အဲ့ဒါမှလည်းအဲ့ဒီဇက်ကောင်ခံစားနေရတဲ့ခံစားချက်ကိုကျွန်တော်တို့ကဒီဘက်မှာစကားလုံးနဲ့ပြန်ပြီးတော့ပုံဖော်ရတာဖြစ်အဓိကတော့မှုသွင်းရတာပေါ့နော်ဘာပင်ကိုရေးမှမဟုတ်ဖဲဘာဖြစ်လို့ဘာသာပြန်တော့မှုသွင်းစရာလိုလဲပေါ့အဲ့လိုဆိုလို့ရှင် try ကြည့်လိုက်ပေါ့နော်ပင်ကိုရေးရဲ့ဘာသာပြန်မှမဟုတ်ဘူးဘလောက်အထိစာတကြောင်စိတ်နှစ်ပြီးတော့ရေးထားရဆိုတာအဲ့ဒီစာကြောင်းမှာစကားလုံးတွေမှာပေါ်နေတာဇောမှာဆိုလို့ရှိရင်ကိုမွေးထားတဲ့တာသမီးကကိုရှေ့မှာဖြစ်ဆိုးနဲ့တိုးွားတဲ့ဟာမျိုးဘလို့မှလည်းလက်မခံနိုင်ဘူးဘလို့မှလည်းမယုံကြည်နိုင်ဘူးအဲ့ဒီအချိန်မှာ Stephen King ရေးဖွဲ့ထားတဲ့ဟာတွေကလည်းလေးတယ်တောကကိုဗတ်ပေါင်းဆောင်ကနေပြီးတော့လုံးဝ deep and dark ဖြစ်အောင်ရေးထားတာဆိုတော့အဲ့ဒီအချိန်မှာကျွန်တော်ကသူ့ရဲ့စကားလုံးခံစားချက်ကိုလိုက်ပြီးတော့နီးစပ်အောင်ကြိုးစားရတာပြင်ပန်းတာပေါ့သူ့ကလေးမရှိတော့ဘူးဆိုတာကိုသူအိမ်မက်ဆိုးတွေမှတ်တယ်အိမ်မက်ထဲမှာသူ့ကလေးကအသက်တွေပါကြီးဘွဲတွေပါရအိမ်အောင်တွေပါအောင်ကြာသွားတဲ့အချိန်မှာသူနိုးလာတဲ့အချိန်မှာမရှိဘူးတွေးဆွန်းနေတဲ့အုတ်ထုပ်လေးဖက်နှက်ကလေးတွေပဲသူရှိတော့တယ်ဆိုတဲ့အတီဝင်လာတဲ့အချိန်မှာဘလို့မှပေါ့နော်သူ့နေရာတော့မဟုတ်ဆိုတော့ဒါကဇက်လန်ပဲသိရမလားဘာဖြစ်လို့အဲ့လောက်ထိလူလို့လားလို့မေးလို့ရှိရင်ကျွန်တော်လိုတယ်လို့ထင်တယ်ကျွန်တော်အနေနဲ့ကတော့လိုတယ်ပေါ့နော်ကျွန်တော်ဘာသာပြန်သမျှဒီစာအုပ်ဒီတိုင်းစာကြောင်းဒီတိုင်းကကျွန်တော်အရင်ဆုံးအတန်ထွက်ဖတ်ကြည့်ပြီးတော့မှကိုယ့်အကူပြန်ရေးတာပေါ့နော်အဓိကလူတယောက်ကတကယ်တော့ဒီလိုပြောနိုင်လားကျွန်တော်ကစကားလုံးနဲ့ပုံဖော်ရဖြစ်တဲ့အတွက်စကားလုံးကနေပြီးတော့နားထဲမှာပြန်ကြားနိုင်အောင်လို့ပုံဖော်နိုင်ဖို့လိုတာဖတ်တဲ့လူကရှေ့ပိုင်းပေါ့နော်စာအုပ်တို့ကိုစားဖတ်လိုက်တယ်ဆိုလို့ရှိရင်လူတွေကထင်လိုက်မယ်ပေါ့နော်။စာပဲဖတ်တာပဲဆိုတာတကယ်တော့မဟုတ်ဘူး။အဲ့ဒီအချိန်မှာအုပ်နှောက်ကအလုံးလုံးပြီးတော့ပုံဖော်နေတာ။ပုံဖော်နေတဲ့အချိန်မှာတကယ်ဒီစလုံးပေါင်းမှားသွားတာတို့ဒါမှမဟုတ်တချို့ဟာလေးကအရန်အဲ့လိုမျိုးမတိတာလို့ရှိရင်အုပ်နှောက်ကသူ့လိုဖြည့်တွေးသွားတာမျိုးရှိ။ဘာသာပြန်ရင်းနဲ့ပေါ့နော်။သမင်းစားတာကိုကိုယ်ကောင်းထဲမှာတိနေရတာနဲ့လက်ကနေပြီးတော့ရေတောက်တယ်လို့မှားရင်းပြီးလိုက်တာမျိုးလေးလည်းရှိတယ်။အဲ့လိုမျိုးပဲလို့ဖတ်တဲ့သူကလည်းတခါကျရင်စလုံးပေါင်းမှားတာမသိလိုက်ဘူးဘာလို့ဆိုအရန်ကိုဇလန်းထဲမှာစိတ်ပါဝင်စားနေတယ်သူ dialogue တွေကလည်းနှစ်ယောက်ပြောနေတယ်လို့မျိုးပေါ့နော်အုံနောက်ကပုံဖော်ပြီးနေဆိုလို့ရှင်အကုန်လုံးကချောချောမွမွနဲ့သူကဇလန်းအဆုံးထိရောက်သွားတာ哦ဆိုတော့ကျွန်တော်ကအဲ့လိုမျိုးဖြစ်အောင်အတတ်နိုင်ဆုံးကြိုးစား